ပြီးခဲ့တဲ့နိုင်ပိုင်းကပဲအီရန်နိုင်ငံကအမေရိကန်ရဲ့အစစ်မြင့်တိုက်လေယာဉ် F-35 ကိုပစ်ချခဲ့ပါတယ်။ပစ်ချနိုင်ခဲ့ကြောင်းကိုလည်းအီရန်နိုင်ငံရဲ့နိုင်ငံပိုင်သတင်းဌာနကနေပြီးတော့တရားဝင်ကြေညာသွားပါတယ်။အမေရိကန်ဘက်ကလည်းဒီလေယာဉ်ပြန်ပြတ်ကျသွားကြောင်းကိုအတီးပြုတ်ပြောကြားခဲ့ပါတယ်။အမေရိကန်သမ္မတကတော့အီရန်နိုင်ငံရဲ့အကြီးဆုံးတရားကြီးကိုဒါပစ်ခတ်ပြီးတော့ဖျက်ဆီးပစ်လိုက်ပါတယ်ဒီတရားကြီးပြိုကျပျက်စီးနေတဲ့ဗီဒီယိုဖိုင်တွေလည်းဒီအမေရိကန်သမ္မတကပြန် share ထားပြီးတော့နောက်ကိုဒီချက်ပိုဆိုးတဲ့တိုက်ခိုက်မှုတွေကိုပြုလုပ်သွားမယ်ဆိုပြီးတော့လည်းပြောကြားထားတာရှိပါတယ်အမေရိကန်သမ္မတအနေနဲ့အခုလိုမျိုးစစ်ရေးနဲ့မသက်ဆိုင်တဲ့ပြစ်မှတ်တွေကိုပြစ်ခတ်တိုက်ခိုက်တယ်ဆိုတာဟာဒါဟာစစ်ရာဇဝတ်မှုကိုကျူးလွန်တာဖြစ်ပါတယ်ဒါပေမဲ့ကမ္ဘာပေါ်မှာကလည်းနိုင်ငံကြီးတွေလုပ်လို့ရှိရင်ဘာမှမပြောဘဲနဲ့ဒီနိုင်ငံငယ်တွေလုပ်လို့ရှိရင်ဒါကုလသမဂ္ဂလိုမျိုးအဖွဲ့အစည်းမျိုးတွေကအတန်ထွက်ပြီးတော့အရေးယူကြတာမျိုးပါအခုလိုမျိုးစစ်ရေးနဲ့မသက်ဆိုင်တဲ့နေရာတွေကိုအမေရိကန်ဟာတိုက်ခိုက်တာဟာအမေရိကန်ပြောနေတဲ့ဒီအီရန် regime ဟာပြည်သူလူထုကိုနှိပ်စက်နေလို့သူတို့ကလာကဲတာပါဆိုတဲ့စကားနဲ့လလိုက်ဆန့်ကျင်နေပါတယ်တကယ်လို့ဒါပြည်သူလူထုကိုသူဟာအမေရိကန်ဟာကဲတင်ချင်တယ်ဆိုလို့ရှိရင်ပြည်သူလူထုရဲ့တကယ်တွာလာနေတဲ့ခုလိုတရားမျိုးတရားကြီးတွေပြည်သူလူထုသုံးဆွဲနေတဲ့တရက်စစ်နဲ့ပတ်သက်တဲ့ facility တွေကိုတိုက်ခိုက်မယ်လို့အမေရိကန်ဘက်ကမပြောသင့်ပါဘူးအမေရိကန်ဟာလူ့အခွင့်အရေးအတွက်ဒါအီရန်နိုင်ငံသူနိုင်ငံသားတွေရဲ့ဒီလုံခြုံရေးနဲ့လွတ်လပ်ရေးကိုရှေ့ရှုပြီးတိုက်ခိုက်ရတယ်လို့ပြောနေပေမဲ့အမှန်စစ်မှာတော့ဒီ Hormuz ရေလက်ကြားကိုထိန်းချုပ်ချင်တာနဲ့ Israel နိုင်ငံကိုကာကွယ်ချင်တာကပိုများနေပါတယ်အခုလိုမျိုးIsrael နဲ့ American ဟာသူတို့ကိုယ်တိုင်စစ်ကိုစတင်ခဲ့ပြီးတော့စစ်ကိုစတင်ပြီးရဆိုင်ချင်တာလဲသူတို့ပဲဖြစ်နေပါတယ်သူတို့ကိုယ်တိုင်စတင်ခဲ့ပြီးတော့ဒီစစ်ကိုသူတို့ကိုယ်တိုင်ပဲအဆုံးသတ်ချင်နေပါတယ်စစ်ကိုအဆုံးမသတ်ချင်တာကတော့အီရန်ဖြစ်နေပါတယ်အီရန်ကတော့နောက်6လထိတိုက်ခိုက်နိုင်တဲ့လက်နက်ခဲယမ်းတွေရှိကြောင်းသူတို့ဟာဘယ်တော့မှဒူးမထောက်လက်မမြောက်ဘဲနဲ့လက်နက်မချဘဲနဲ့ဆက်လက်ပြီးတော့တိုက်ခိုက်သွားမှာဖြစ်ကြောင်းကိုကျုံးဝါပြောဆိုလျက်ရှိပါတယ်မင်းတို့ကငါတို့ကိုလာရောက်တိုက်ခိုက်တယ်ဆိုလို့ရှိရင်ငါတို့မိသားစုတွေအားလုံးကိုတွေ့ပြီးတော့မှမင်းတို့ပြင်ရမှာပေါ့ဆိုတဲ့စကားနဲ့အမေရိကန်သမ္မတကိုခန့်နေလိုက်ပါတယ်ဆိုလိုတာကဒီအီရန်ရဲ့ကုန်းတွင်းပိုင်းထိကိုလာရောက်တိုက်ခိုက်မယ်ဆိုလို့ရှိရင်အီရန်နိုင်ငံရဲ့ဒီအဆောင်တပ်ဖွဲ့တွေကပြန်လည်ပြီးတော့ခြေမုံမှုအသင့်စောင့်ကြိုနေရဆိုတဲ့သဘောတွေကိုပြောတာဖြစ်ပါတယ်အမေရိကန်သမ္မတအနေနဲ့ကလည်းဒီအီရတ်စစ်ပွဲမှာလူသိန်းပေါင်းများစွာတေချီပျက်စီးခဲ့တဲ့အတွက်ကြောင့်မလို့အခုလိုမျိုးအီရန်စစ်ပွဲထဲမှာနှစ်သွားမယ်ဆိုလို့ရှိရင်အမေရိကန်စစ်သားတွေအများကြီးကိုယဉ်နီးရမယ်အမေရိကန်ရဲ့ငွေကြီးတွေအများကြီးကိုလည်းဆုံးရှုံးမယ်ဆိုတာကိုသိပါတယ်အခုချိန်မှာတော့အမေရိကန်နိုင်ငံမှာကုန်စည်နှုန်းကြီးမြင့်တာတွေရေနံစည်းနှုန်းကြီးမြင့်တာတွေကြောင့်ပြည်သူလူထုကလည်းစူးစူပူဖြစ်လာပြီးတော့လွှတ်တော်မှာလည်းရှုံချခံနေရတာဖြစ်ပါတယ်ဒါကြောင့်အမေရိကန်သမ္မတကဒီစစ်ကိုဒါအမြန်ဆုံးရပ်ဆိုင်းလိုပါတယ်ဒါပေမဲ့ရပ်ဆိုင်းခင်မှာအီရန်နိုင်ငံမှတ်လောက်တလောက်ရှိအောင်တော့အီရန်နိုင်ငံရဲ့ infrastructure တွေလျှက်စစ်နဲ့ပတ်သက်တဲ့ဌာနတွေအီရန်နိုင်ငံရပ်တန့်သွားအောင်အီရန်နိုင်ငံကိုဆုံးရှုံးမှုတွေကြီးမားသွားအောင်တကယ်ကိုတန်ဖိုးကြီးတဲ့နေရာတွေကိုတော့ပြစ်ခတ်တိုက်ခိုက်သွားမယ်လို့ကျွန်တော်မျှော်လင့်ရပါတယ်ဒါကတော့မကောင်းပါဘူးဒါကတော့စစ်ရာဇဝတ်ပါပဲဒါပေမဲ့နိုင်ငံကြီးတွေကလုပ်နေတယ်ဆိုလို့ရှိရင်တော့အားလုံးကလက်ပိုက်ကြည့်နေရမှာပဲအားလုံးကျေးဇူးတင်ပါတယ်